မင်းအောင်လိုင်းကနေလာတဲ့ဂုံပြူစကားတစ်ခုတော့မှတ်မှတ်ရရကျွန်တော်ရင်ထဲနှလုံးသားထဲမှာမှတ်ထားမိတယ်ဖေဖော်ဝါရီတရနေ့မှာဖြစ်သွားတဲ့ဖြစ်စဉ်ပေါ်မှာညီနောင်တတ်မတော်ညီနောင်ရဲတပ်ဖွဲ့ကနေပြီးတော့ပူးပေါင်းဆောင်ရွက်ပြီးတဲ့အတွက်ကြောင့်ပြစ်ခတ်ဒီအောင်အောင်မြင်မြင်နဲ့ရှော့ရှော့ချူချူနဲ့ပြီးဆုံးသွားတယ်ပြီးမြောက်အောင်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်1ตาจองกုံอยู่จองပြောခဲ့တဲ့စကားကိုတော့ကျွန်တော်တို့ကြားခဲ့ရတယ်။အာနာသိမ့်မှုဖြစ်စဉ်မှာတနိုင်ငံလုံးပြန်ပြီးတော့စဉ်းစားလို့ရတယ်။အဲ့ဒီနေ့မှာကျွန်တော်တို့တနတ်တန်တစ်ချက်မှကိုမထွက်ခဲ့ဘူး။တနတ်တန်တစ်ချက်မှမထွက်ခဲ့ဘူးဆိုတော့အားလုံးတနိုင်ငံလုံးအတိုင်းတာနဲ့ဒီအစိုးရယုံတွေကတမနာယုံတွေကဒီတက်မတော်ကဝင်ပြီးတော့စီးတဲ့အချိန်မှာကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေကဒီလုံးကြုံရေးတွေယူပေးရတယ်။ယူပေးရတဲ့အချိန်မှာကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေဗျာကိုယ့်ရဲ့အစိုးရအရာရှိတွေအစိုးရနိုင်ငံတော်သမ္မတတွေဒီကိုလုံးကြုံရေးယူပေးရတဲ့တပ်ဖွဲ့ဝင်တွေကိုယ်တိုင်ကလိုက်လိုက်ရောရောနဲ့ပူးပေါင်းဆောင်ပါဝင်လို့သာဒီအာဏာသိမ်းမှုဖြစ်စဉ်မှာတနတ်တစ်ချက်မဖောက်ဘဲနဲ့ပြီးမြောက်သွားတာဖြစ်တယ်။သူကအဲ့လိုဆိုလိုတာတနိုင်ငံလုံးရောကျွန်တော်တို့ကဘာမှာရောကိုဗစ် -19 ရောဂါဖြစ်နေတာဒီလိုကိုဗစ် -19 ရောဂါဖြစ်နေတဲ့အချိန်မှာမှအာဏာသိမ်းမဲ့ဆိုရင်ဒါလူမဆန်ဘူးပြည်သူမျက်နှာမကြည့်ဘူးပြီးတော့ကျွန်တော်တို့နိုင်ငံကတိုးတက်နေတာလက်ရှိ2021ဒီအာဏာမသိမ်းခင်စက်ကြာမှာကျွန်တော်တို့နိုင်ငံလုံးဝကျွန်တော်တို့အာဆီယံမှာကောအာရှမှာကောတိုးတက်ဆုံးနိုင်ငံစည်းရင်းထဲမှာဝင်နေတဲ့အတိုင်းတာရှိနေပြီအဲ့ပေါ်မှာဒီလိုမျိုးအာဏာမသိမ်းနိုင်ဘူးလို့တော့ကျွန်တော်တို့ကတောင်ဝန်ထမ်းဆောင်တဲ့အချိန်မှာတော့တွေးမိတယ်အဲ့ဒီညကကျွန်တော်ည2-3 ထိကျွန်တော်မအိပ်သေးဘူးဖုန်းလေးပါလေးကြည်နေတဲ့အချိန်မှာကျွန်တော်ကင်တာက MBD ရောတယ်လီနော့ရောကင်တဲ့ခါကျတော့ဖုန်းလိုင်းတွေလုံးဝကျသွားလုံးဝကျသွားတဲ့အချိန်မှာကျပြီးတဲ့အချိန်မှာကျွန်တော်ဘာကြောင့်ဖုန်းလိုင်းကျသွားလဲဆိုပြီးတော့လိုက်လေလာကြည့်တယ်။ဘာမှဖြစ်ပါဘူးလေဆိုခါတိုင်းလဲဖုန်းလိုင်းကျနေကြပဲဆိုတော့သတိမထားမိဒါပေမဲ့အဲ့မှာတစ်ချက်လင်းရင်တန်ကြားလိုက်တယ်ဖုန်းလိုင်းပြတ်ပြီးသွားတယ်နဲ့မကြတဲ့အချိန်မှာပဲလင်းရင်တန်တွေကြားတယ်လင်းရင်တန်မှာ husky တန်2-3လောက်ရှိတယ်။အဲ့ဒါကြားပြီးတဲ့ခါမှာကျွန်တော်တို့ကျွန်တော်နေတဲ့နေရာနဲ့ဒီသမရယုံနဲ့ကတိတ်မဝေးတော့နေရပါပဲအဲ့လေရင်တန်ကြာပြီးတဲ့အချိန်မှာသွားပြီးကျွန်တော်ခံစားလိုက်ရတာကတော့အာနာသိမ့်လိုက်ပြီးဆိုတာကိုကျွန်တော်ချက်ချင်းသိတယ်သိတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလည်းရဲတပ်ဖွဲ့ဝင်ဖြစ်တဲ့အခါကျတော့ဒီလေရင်တန်ဒီအချိန်မှာလာစရာအကြောင်းရှိဘူးလေရင်တန်လည်းကြားလိုက်တာပြီးဆိုတော့ဒါကျွန်တော်တို့သိလိုက်ပြီကျွန်တော်ရဲ့အသိစိတ်အတွေးထဲမှာကောဒါအာနာသိမ့်လိုက်ပြီးဆိုတော့သိတယ်သိတဲ့အချိန်မှာကျွန်တော်တော်စောက်တီရမရဖြစ်သွားတယ်။တော့ကျွန်တော်တိုက်ပေါ်ဆင်းပြီးတော့လမ်းကျူလမ်းပေါ်ထိကျွန်တော်လမ်းလျှောက်ပြီးတော့သွားပြီးတော့တော့ဒီပတ်ဝန်းကျင်မှာစစ်တပ်တွေစစ်သားတွေတွေ့လို့တွေ့ညာပေါ့။သွားကြည့်တယ်။ဒါမဲ့ကျွန်တော်တို့အပြင်ထွက်ရတဲ့ဆိုရင်လည်းည2-3ဖြစ်ဖြစ်4-3ပတ်ချလည်းတော့ရှိပြီးဆိုတော့ထွက်မယ်ဆိုရင်လည်းအဲ့ဒီချိန်မှာအန်ရရှိတယ်ဆိုတော့ကျွန်တော်တို့အန်ကိုယ့်ဟာကိုယ်စိတ်ကိုဖြည့်ပြီးတော့ကျွန်တော်တိုက်ပေါ်ပြန်တက်ပြီးတော့အခန်းထဲပြန်နေလိုက်တယ်ဒါမဲ့လုံးဝအိတ်လို့မရတော့မိုးလင်းတီဗီဖွင့်လိုက်တဲ့ချိန်မှာတော့တမ်းတော်ကနေပြီးတော့အာနာထိန်းလိုက်တယ်ဆိုပြီးတော့တီဗီကနေကြော်ညာတယ်ကြော်ညာတဲ့ချိန်မှာဒါကတော့ကျွန်တော်တို့ကတော့ဥပဒေဘက်တော်သားဖြစ်တယ်ဥပဒေကိုကာကွယ်စောင့်ရှောက်နေရတယ်တရားဥပဒေစိုးမိုးရေးကိုဆောင်ရွက်နေတဲ့သူတွေဖြစ်တယ်ဒီလိုမျိုးဒါအာနာထိန်းတာလုံးဝမဖြစ်နိုင်ဘူးဖြစ်လည်းမဖြစ်ဟိုဖြစ်စရာအကြောင်းလည်းမရှိဘူးအခုချိန်မှာပေါ့နော်ကျွန်တော်အာနာသိင်းတဲ့ညနေ့ပေါ့နော်မနက်ပိုင်းလေးကိုကျွန်တော်တတိတွေးမိတိုင်းကျွန်တော်ပြန်စဉ်းစားမိတိုင်းကျွန်တော်ပြည်သူတွေအတွက်စိတ်မကောင်းဖြစ်မိတယ်ပြီးတော့ကျွန်တော်တို့ဟိုမျိုးဆက်စ်အတွက်ကျွန်တော်တို့ရဲ့မျိုးဆက်စ်အတွက်ဝမ်းနေမိတာရှိတယ်ပြီးတော့တပ်မတော်ကအာနာသိင်းတဲ့လူတွေကိုကျွန်တော်စိတ်ဆိုနာကြီးမှုတွေခံစားမိတယ်